မဲမင်္ဂလာပါရှင်အခုတင်ဆက်ပေးလိုက်တဲ့အတန်စာအုပ်ကိုသဘောကျနှစ်သက်တဲ့ဆိုရင်ဒီဗီဒီယိုလေးကို like and share လုပ်ပေးပါလို့တောင်းဆိုချင်ပါတယ်နောက်ထပ်တင်ဆက်မဲ့အတန်စာအုပ်တွေကိုစောင့်မျှော်နှားဆင်ခြင်နေဆိုရင်တော့မြန်မာ audio books youtube channel ကို subscribe လုပ်ထားပေးလို့ရပါတယ်အပြင်နှားဆင်နေတဲ့ပရိသတ်တိုင်းကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်ဒီအတန်းထက်စာအုပ်ကိုမြန်မာ audio book foundation နဲ့မြန်မာ audio book facebook page တို့မှာပူးပေါင်းစီစဉ်တင်ဆက်ထားပါသည်အားလုံးပဲမင်္ဂလာပါရှင်အခုတစ်ခေါက်ဖတ်ပြပေးချင်တာကတော့ဆရာဗမာသိန်းဖေရေးသားထားတဲ့သူတို့ဘာကြောင့်ကဘာကျော်တာလဲဆိုတဲ့စာအုပ်ပဲဖြစ်ပါတယ်ဒီစာအုပ်မှာဆိုရင်နိုင်ငံတကာမှာထင်ရှားကျော်ကြားအောင်မြင်သူအယောက်30ရဲ့ဖြစ်ရပ်မှန်အကြောင်းတွေကိုအချင်းချုပ်ဖော်ပြရေးသားထားတာဖြစ်ပါတယ်ဒီစာအုပ်မှာဖော်ပြခြင်းခံရတဲ့သူများကတော့ညာလက်ပြတ်၍ဘဲလက်နှင့်အိုလံပစ်မှာတနက်ပြစ်ရွှေတစ်စိမ့်နှစ်ကြိမ်ရယူခဲ့သူကာရိုလီတကတ်ကန်ဆိုးမှုကြီးနှစ်ကြိမ်ကြုံခဲ့ပေမဲ့လောကဒဏ်ကိုမဖြုံသူအာဂလူသားမစ်ချယ် Facebook တီထွင်သူမတ်ဇူကာဘတ်တရုတ်နိုင်ငံကအလီဘာဘာကုမ္ပဏီပိုင်ရှင်ဂျမ်မာအခက်အခဲမှန်သမျှဘရောမအရှုံးမပေးတတ်သူဆိုချီယိုဟွန်ဒါစီရဲသားလေးကနေအာရှမှာအချမ်းသာဆုံးဖြစ်လာသူဟောင်ကောင်တထေးကြီးလီကာရှင်မွေးကလေးကခြေလက်မပါသူဘဝကိုအရှုံးမပေးတတ်သူနစ်ပွားရဲ့ချစ်ဟောလိဝုဒ်ရုပ်ရှင်လောကအထိထိုးဖောက်ကျော်ကြားသွားသူဟောင်ကောင်ကွန်ဖူသမားဘရုစ်လီကမ္ဘာဝင်ငွေအကောင်းဆုံးဘောလုံးသမားဆီရော်နယ်ဒိုတတိပြမြောင်လွန်၍စစ်သားဘဝကနေဟောလိဝုဒ်ရုပ်ရှင်မင်းသားဖြစ်သွားသူAudie Murphy ကမ္ဘာအချမ်းသာဆုံးကွန်ပျူတာဆော့ဖ်ဝဲတီထွင်ပညာရှင်ကြီး Bill Gates စားစရာမရှိသည့်ဘဝကနေကမ္ဘာကျော်ရုပ်ရှင်မင်းသားဖြစ်ခဲ့သူ Sylvester Stallone ကာယပလမောင်ပြိုင်ပွဲ Hollywood ရုပ်ရှင်လောကနဲ့နိုင်ငံရေးနယ်ပယ်သုံးရပ်စလုံးအောင်မြင်ခဲ့သည့်လူသံကြီး Arno ဂျာမန်နာဇီများ၏နှိမ်ပန်းနှိပ်စက်မှုကိုအရှုံးမပေးခဲ့သူ Viktor Frankl မြစ်တာတရားကြီးမားလွန်သည့်ဂယုဏရှင်မာသာထရီဆာစကားပြောနှင့်ချမ်းသာလာသည့်အမေရိကန်လူမဲအမျိုးသမီးအော်ပရာဝင်းဖရီလက်နက်မပါငြိမ်းချမ်းစွာဗြိတိရှ်အင်ပါယာကြီးကိုအန်တုခဲ့သူမဟာတမဂန္ဒီ iPhone iPad တီထွင်ခဲ့သူ Apple ရဲ့ဖခင်ကြီးစတီးဗ်ဂျော့ဘ်ကမ္ဘာအကျော်ကြားဆုံးတီထွင်ပညာရှင်ကြီးသောမတ်စ်အက်ဒီဆန်အသက်အငယ်ဆုံးနိုဘယ်ဆုရှင်မလေးမာလာလာအရှုံးနဲ့ဂျုံတိုင်းပြန်လည်ကောင်းထောင်ထားခဲ့သူပြည်တိုင်းထောင်သမ္မတကြီးအိဗရာဟင်လင်ကွန်ကမ္ဘာအကောင်းဆုံးဘောလုံးသမားဆု၄နှစ်ဆက်တိုက်ရရှိခဲ့သူလိုင်ယိုနယ်မက်ဆီကမ္ဘာလက်ဝဲအဆင့်၈တန်းလုံးမှာချန်ပီယံဖြစ်ခဲ့သူမန်နီပါကီရိုအနိုင်ခံရသည့်အားနည်းချက်တွေကိုအသုံးချပြီးကမ္ဘာအိုလံပစ်ရေကူးပြိုင်ပွဲတွေမှာရွှေတစိမ့်18ခုရယူခဲ့သူမိုက်ကယ်ဖော့ဘ်စ်တောင်အာဖရိကနိုင်ငံရဲ့လွတ်လပ်ရေးဖခင်ကြီးနယ်ဆန်မန်ဒဲလာအသက်ကြီးသောညာဇွဲမလျှော့သည့် KFC ချက်ကျော်ဆိုင်ကိုစတင်ခဲ့သူကာနယ်စင်တာစင်ရဲသားဘဝကနေကမ္ဘာကျော်ဂျိမ်းစ်ဘွန်ရုပ်ရှင်မင်းသားအဖြစ်ကြော်ကြားခဲ့သူရှောင်ကွန်နရီအောက်ပိုင်းသေးပြီးမျက်မမြင်တရားဖြစ်နေတာတောင်ဘဝကိုအရှုံးမပေးသူမတ်ခ်ပိုလော့ကမ္ဘာအရေးခင်ကြီးများကိုဖြည့်ရှင်ပေးခဲ့သူကုလသမဂ္ဂအတွင်းရေးမှူးချုပ်ဦးတန်လက်နှစ်ဖက်ပြတ်နေ၍ခြေထောက်နှင့်လေးရင်ပြန်မောင်းနှင်ခဲ့သည့်အမျိုးသမီးဂျက်စီကော့စ်တို့ပဲဖြစ်ပါတယ်စာရေးသူရဲ့အမှားစာကိုဖတ်ပြချင်ပါတယ်ဒီစာအုပ်ဟာဘာသာပြန်စာအုပ်တအုပ်မဟုတ်ပါအင်္ဂလိပ်စာအုပ်တအုပ်ကိုဘာသာပြန်ရေးထားခြင်းမဟုတ်ပါဒီစာအုပ်ထဲကအကြောင်းအရာများဟာအင်္ဂလိပ်စာအုပ်များနဲ့အင်တာနက်မှာစိတ်ဝင်စားစရာအချက်အလက်များကိုရှာဖွေစုဆောင်ပြီးတင်ပြထားခြင်းပါစာအုပ်ပါအကြောင်းအရာများဟာစိတ်ကူးယဉ်ဇလန်းများမဟုတ်ကြပါနိုင်ငံတကာမှထင်ရှားကျော်ကြားအောင်မြင်သူတွေရဲ့တကယ့်ဖြစ်ရပ်မှန်အကြောင်းတွေပါသူတို့မှာတူညီတဲ့အချက်တစ်ခုကဘဝဘေးကုသိုလ်ကံကောင်းပြီးအောင်မြင်ခဲ့ကြသူများမဟုတ်ကြပါငယ်စဉ်မှာအလွန်ဆင်းရဲခဲ့သူတွေကိုယ်ခန္ဓာမဆုံးလင်းချွတ်ယွင်းခဲ့သူတွေ
ဘဝမှာဆုံးရှုံးမှုတွေအချိန်ချင်းကြုံခဲ့သူတွေလူသားတွေကိုကူညီဖို့ဘဝတစ်ခုလုံးကိုပေးဆက်ခဲ့သူစသူတွေရဲ့ကြိုးစားအထောက်ပံ့တွေအကြောင်းတွေပါပါတယ်သူတို့အကြောင်းတွေကိုအသေးစိတ်ရေးပြရင်စာအုပ်ဟာအရန်ထူသွားမှာဆိုလို့အချင်းချုပ်လေးတွေပဲရေးပြလိုက်တာပါဒီစာအုပ်ကိုမြန်မာလူငယ်တွေဖတ်ပြီးသူတို့ကိုအားကျစိတ်ပေါ်လာအောင်ရယ်စိတ်ဓာတ်ခွန်အားတိုးတက်ပြီးဘဝကိုအညံ့မခံအရှုံးမပေးတတ်တဲ့စိတ်တွေပေါ်ပေါက်စေခြင်းလို့ရေးပြလိုက်တာပါဗမော်သိန်းဖေ2015အောက်တိုဘာ25ရက်